စ်တုံညာနှစ်ခုစစ်စင်ရေးကနေစတင်လိုက်တဲ့စစ်စင်ရေးတွေကြောင့်အဖက်ဖက်မှရှုံးနိမ့်လာနေတဲ့စစ်ကောင်စီဟာလူမျိုးရေးကိုချေခံပြီးတရုတ်မြန်မာအမုံမီးပွားမိုင်းတိုက်လှုပ်ဆောင်လာနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလရှိလာကပြောဆိုလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့39မြေဆောင်2023အစိုးရအဖွဲ့အစည်းအဝေးမှာယာယီသမ္မတဒူဝါလရှိလာကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီခုခါစစ်ကောင်စီဟာစစ်ရေးအရှုံးတွင်နဲ့တလိုက်ပြီးတလိုက်ဖုံးဖြစ်ခံနေရပြီးနောက်ပိုင်းမှာတရုတ်နဲ့မြန်မာအကြာလူမျိုးရေးအမုံမီးပွားအောင်မိုက်တိုက်လှုပ်ဆောင်နေတာဒီကိုတွေ့ရပါတယ်။ကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုရအဖွဲ့ဝင်တွေနဲ့အင်းကြီးချင်းတရုတ်နိုင်ငံနဲ့တန်ခင်းတမန်ခင်းအရာဆက်သွယ်ဆောင်ရွက်ကြတဲ့အခါစစ်ကောင်စီရဲ့လူမျိုးရေးတွေးထိုးမှုကိုသတင်းမက်ဆေ့ပေးဖို့လိုအပ်ပါလေ။စစ်ကောင်စီဟာသူတို့ရဲ့စစ်ဥစုအကျိုးစီးပွားအတွက်ဆိုရင်ဘယ်လူမတမာမှုမျိုးကိုမဆိုကျွလွန်လို့အစင်တဲ့ရှိနေကြတာဖြစ်ပါလေ။ပြည်တွင်းမှာလည်းလူမျိုးရေးတွေးခွဲပြီးဘာသာရေးမိုက်တိုက်တာတွေကိုလှုံ့ဆော်ပြီးအာနာရှင်စနစ်တက်စုရှောင်းလုံးနေတယ်လို့အခုလည်းတရုတ်နဲ့လူမျိုးရေးတွေ့ဆုံပြီးတရုတ်ဆန့်ကျင်ရေးဖြစ်ပေါ်လာအောင်လှုပ်ဆောင်နေတာသိရှားပါတယ်။ဒါအပြင်စစ်ကောင်စီဟာလူမျိုးရေးကိုအခြေခံပြီးတစ်ဖက်နဲ့တစ်ဖက်မုန်တီးမှုတွေပဋိပက္ခတွေဖြစ်အောင်သွေးထိုးလှုပ်ဆောင်နေတယ်လို့ဘာသာရေးကိုအခြေခံပြီးသွေးထိုးလှုပ်ဆောင်မှုတွေကိုလည်းလှုပ်ဆောင်ခဲ့တယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကပြောပါရယ်။လက်ရှိမှာတရုတ်နဲ့မြန်မာလူမျိုးကိုအခြေခံပြီးမိုင်းတိုက်လှုပ်ဆောင်နေတဲ့စစ်ကောင်စီရဲ့လှုပ်ရွက်တွေကိုတော်လန်ရေးအင်အားစုတွေနဲ့ပြည်သူတွေသတိရှိဖို့ NUG ယာယီသမ္မတကသူ့ရဲ့မိကွန်းထဲမှာသတိပေးထားပါဗျ။ဒီမှာဒေတာမှလည်းယူသားတဲ့ပမာတိုင်းတားလူထုကိုဗုဒ္ဓဘာသာကိုအကြောင်းပြုပြီးသွေးထိုးလှုပ်ဆောင်တာမျိုးကိုစစ်ဆိုရဆက်ဆက်ကဟိုးရခင်ကလေးကနေလှုပ်ဆောင်နေခဲ့တာဖြစ်ပါလေ။ယခုနှွေဦးတော်လန်ရေးမှာပမာလူထုကဘာသာရေးနဲ့သွေးထိုးလှုပ်ဆောင်တာကိုသိနားလေကြပြီဖြစ်တယ်လို့စစ်ကောင်စီရဲ့လှုပ်ဆက်တွေမအောင်မြင်ဘူးဆိုတာချင်ရှားပါတယ်။ယခုလည်းစစ်ကောင်စီကမြန်မာလူထုအကြတိုက်ဆက်ချင်ရဲ့ဇက်သွေးတာကိုနိုင်ငံရေးသတိရှိရှိနဲ့တုံ့ပြန်ချဖို့တိုက်တွန်းလိုပါတယ်။အော်တိုဘာလ28ရက်နေ့ကတရုတ်မြန်မာနယ်စပ်မှာအခြေပြုလှုပ်ရှားနေတဲ့ဒိုင်းသားလက်နက်ကင်တော်လန်ရေးအဖွဲ့စည်းတွေကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေနဲ့မြို့တွေကိုစတင်တိုက်ခိုက်ခဲ့ပြီးတစ်တုံညာနှစ်ခုစစ်စည်ရေးကိုစတင်ပြီးလို့ထုတ်ပြန်ကြေညာခဲ့ပါတယ်။ညီတော်မမိတ်သုံးဖွဲ့ဖြစ်တဲ့ကိုကက်တက်မတော် MNDAA ရခိုင်တက်တော် AA တအံအမျိုးသားလူမျိုးရေးတက်မတော် TNL တို့ကစတင်လိုက်တဲ့တစ်တုံညာနှစ်ခုစစ်စည်ရေးမှာစစ်ကောင်စီကသူတို့ရဲ့တပ်စခန်းတွေနဲ့သူတို့ထိန်းချုပ်ထားတဲ့မြို့တွေကိုလက်လွတ်ဆုံးရှုံးခဲ့ရပါတယ်။ပူပေါင်းစစ်စည်ရေးတွေဟာအောင်မြင်မှုတွေကိုယူဆောင်ပေးတဲ့အတွက်တစ်တုံညာနှစ်ခုစစ်စီလို့ပဲနောက်ထပ်ပူပေါင်းစစ်စီတွေပေါ်ပေါက်လာဖို့မျှော်လင့်နေလို့ NUG ယာယီသမ္မတကဆိုပါတယ်။တိုင်းဒါတွေနဲ့တော်လန်ကြီးအောင်ပွဲဟာနှွေဦးတော်လန်ကြီးရဲ့အောင်ပွဲနဲ့ထပ်တူဖြစ်တယ်လို့ကျွန်တော်သူအားလုံးယူဆလက်ခံပြီးဖြစ်တယ်လို့ယုံကြည်ပါတယ်။ဆက်အနာရှင်စနဲ့အမြင့်ပြတ်ချုပ်နေရတဲ့ဦးတည်တဲ့မိတဲ့တော်လန်ကြီးမျိုးစုကျွန်တော်တို့အားလုံးဟာဝမ်းမြောက်စွာကျူးစုဖိပက်ချက်ကိုအမြဲတည်းရှိနေလို့ဒီလိုပြောချင်ပါတယ်။တစ်ဆယ်နှစ်ဆက်ကွန်စစ်စင်ရဲ့နောက်ပဲဖြစ်ထွန်းလာမဲ့စစ်ရဲ့အရရမှလည်းပူပေါင်းစစ်စင်ရဲ့တွေအမြောက်များပေါ်ထွန်းဖို့မျှော်လင့်ပါတယ်။ကျွန်တော်တို့ဟာတစ်ဆယ်နှစ်ဆက်ကွန်စစ်စင်ရဲ့အနေပြတ်တက်လိုက်တဲ့စစ်ရဲ့အောင်ပွဲကြောင့်ပူပေါင်းစစ်စင်ရဲ့တွေရဲ့အကျိုးကျေးဇူးကိုရွေးဝါးထင်ထင်သူမြင်လဲရပြီးဖြစ်တယ်လို့ပြောချင်ပါတယ်။စစ်ကဲနွေမျိုးတွေကိုဆုံရှုံလိုက်ရတဲ့နောက်မှာတော့စစ်ကောင်စီဟာတရုတ်မြန်မာနယ်စပ်ကတော်လန်ရေးအင်အားစုတွေပေါ်ဆောင်နေတဲ့တိုက်ပွဲတွေရဲ့နောက်ကွယ်မှာတရုတ်အစိုးရပါဝင်ပတ်သက်မှုတွေရှိတယ်ဆိုပြီးစစ်ကောင်စီဝါဒန့်ဖြတ်လော်ဘီတွေကတရုတ်နဲ့မြန်မာတွေအကြားမှာမုန်တီးမှုတွေပဋိပက္ခတွေဖြစ်ပွားအောင်ကြကြပြပြပြောဆိုလှုံ့ဆော်လာခဲ့ကြပါတယ်။